ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube Channel ကနေပရိသတ်များအားလုံးကိုကြိုဆိုပါရစ်ကျွန်တော်ရဲ့ Channel ကနေပရိသတ်များအားလုံးအတွက်တူတာရတာအဆုံးနေရရှိနိုင်မဲ့ဗီဒီယိုတွေကိုတင်ဆက်ပေးနေတာဖြစ်တာမလို့ Channel လေးကို Subscribe လုပ်ပြီးတော့နောက်နေ့မှလည်း Like အားပေးကြဖို့ဖိတ်ခေါ်ပါစေခင်ဗျာဒီနေ့တော့ဆင်းသေးဖြစ်ရင်ဗီဒီယိုကိုစလိုက်ရအောင်ပါငွေပမာဏဘလောက်များများရှိရင်ချမ်းသာပြီလဲချမ်းသာကြွယ်ဝတယ်ဆိုတာကိုအများအားဖြင့်သုံးစရာငွေတွေပေါပေါများများမကုံနိုင်အောင်ရှိနေတာလို့ယူဆသတ်မှတ်ကြလိမ့်ရှိပါလိမ့်ဒါကြောင့်လေလူများစုကငွေတွေအများကြီးတစ်လုံးတစ်ခဲတည်းရလာရင်ချမ်းသာတဲ့ဘဝတစ်ခုကိုရမှာပဲလို့ယူဆပြီးငွေအများကြီးလုံးကနေရမယ့်အလုပ်တွေကိုလုပ်ကြစိတ်ကူးရင်ကြလုပ်လို့ရှိပါလိမ့်ဥပမာလာစဉ်ထီထိုးပြီးထီတာပေါက်လို့တိမ့်ထောင်တဲ့ချီရရင်ငါတို့ချမ်းသာပြီဆိုပြီးစိတ်ကူးရင်တက်ကြလိမ့်ရှိတာပါပဲတကယ်တမ်းတော့ငွေဆိုတာလက်နက်ကရိယာတစ်ခုနဲ့တူပါလိမ့်ဒီကရီယာ tools ကိုသုံးပြီးတော့ကိုလိုချင်တဲ့အရာတွေရလာအောင်ပြုပြင်ဆောင်ရွက်ရမှာဖြစ်ပါလိမ့်။ဘာမဆိုလှုပ်လို့ရတဲ့ tools လည်းဖြစ်တဲ့အတွက်လူများစုကငွေတွေအများကြီးတစ်လုံးနဲ့ရလိုက်တာနဲ့ဒီ tools ကိုလွှဲမှားတဲ့နေရာတွေမှာပဲအသုံးပြုမိလို့ရှိကြပါလိမ့်။ဥပမာထီပေါက်ရင်အမွေရရင်ဘာတွေတော့ဝယ်လိုက်မယ်၊ဘယ်လိုသုံးလိုက်မယ်စတာတွေကိုအရင်ဆုံးတွေးထားကြတော့တာပါပဲ။နောက်တစ်ချက်ကတော့ငွေတွေပမာဏအများကြီးလုံးကနေရလိုက်တာနဲ့ချမ်းသာကြွယ်ဝခြင်းကိုရရှိနိုင်မှာမဟုတ်ပါဘူး။ငွေတွေများကြီးတခါတည်းနဲ့ရလိုက်ပေမဲ့ဒီငွေတွေကိုမထိန်းသိမ်းတတ်ရင်ပြန်လည်ရင်းနှီးမြှုပ်နှံမှုမလုပ်တတ်ရင်ငွေကနေငွေပြန်ဝင်အောင်မဆောင်ရွက်နိုင်ရင်ဒီငွေတွေကလုံးပါပါပြီးတော့ကုန်ဆုံးသွားတတ်တာပါပဲဒီလိုအကြောင်းတစ်ခုခုနဲ့ငွေတွေရပြီးတော့ပြန်ကုန်သွားတတ်တဲ့သူတွေဟာအရင်ငွေမရသေးခင်ဘဝကထပ်ပို့ပြီးတော့ဒုက္ခရောက်သွားကြတော့တာပါပဲဘာကြောင့်လဲဆိုတော့ငွေကိုသုံးပူးသွားတဲ့အခါမှာဘယ်လိုသုံးရမလဲဆိုတာသိလာမယ်အကျင့်ဖြစ်လာပြီးတဲ့နောက်ငွေမရှိတဲ့ဘဝကိုရောက်သွားတဲ့အခါအရင်အကျင့်တွေကိုမဖြောင်းနိုင်ပဲကိုရှာတဲ့ငွေပမာဏနဲ့လောက်ငါအောင်မဆောင်ရွက်နိုင်ဘဲနဲ့အကျွေးတင်ပြီးတင်လာတဲ့အခြေအနေအများပြားရှိနေတတ်ပြန်ပါလေ။နောက်တစ်ခါအန်အိုးဘွေရကအချမ်းသာဆုံးဆိုတဲ့တထေးရီစင်းမှာဒီလိုရုတ်တရက်အကြောင်းတစ်ခုခုကြောင့်ငွေပမာဏတစ်ခုလုံးကနေရပြီးတထေးစင်းဝင်သွားတယ်ဆိုတဲ့သူတွေမပါဝင်တာပါပဲ။ထီပောက်ပြီးဖြစ်ဖြစ်အမွေရပြီးတော့ဖြစ်ဖြစ်ငွေတွေရရှိရာတတ်တတ်ကနေနိုင်ငံကျော်ကဘာကျော်တထေးဖြစ်သွားတယ်ဆိုတာအတော်လေးကိုရှားပါပါလေ။ဒီလိုမဟုတ်ပဲရလာတဲ့ငွေကိုပြန်လဲပွားအောင်ဆောင်ရွက်နိုင်မှသာရေရှည်တည်ရတဲ့ချမ်းသာကြွယ်ဝမှုကိုရရှိနိုင်တာပါပဲငွေပမာဏဘလောက်များများကြရင်ချမ်းသာပြီလဲဆိုတော့ကငွေပမာဏဘလောက်များများလက်ထဲရရှိလာတယ်ဆိုတာကတကယ်ချမ်းသာကြွယ်ဝမှုအစ်စ်မဟုတ်ပါဘူးတိန်းတထောင်တိန်းတသောင်းတိန်းတသိန်းဖြစ်ပါစေလက်ထဲရောက်လာပေမဲ့ဒီငွေဆိုတဲ့ tools ကိုမှန်ကန်အောင်အသုံးမချတတ်ရင်ပြန်ကုန်မှာဖြစ်ပြီးတော့နောက်ဆုံးအရင်ကထက်ပိုခက်ခဲတဲ့ဘဝကိုရောက်သွားနိုင်ပါလေတခါကအသည့်တငယ်ချင်းတအူးဟာမိဘစီကနေအမွေဖြစ်တိန်3000လောက်ရလိုက်ပါလေ။ရခင်ချင်းတွေတုန်းကအဲ့ဒီပမာဏဟာတိတ်ကိုများပြားလာတဲ့အတွက်တစ်လုံးချမ်းချမ်းသာသာနေနိုင်ပြီလို့တငယ်ချင်းကမှတ်ယူခဲ့ပါလေ။ဒါနဲ့ပဲလူချမ်းသာရက်ကွက်မှာတိန်1000ချီတန်းအိမ်ကြီးတစ်လုံးဝယ်လိုက်ပြီးဘဝကိုအေးအေးဆေးဆေးဖြတ်တန်းလိုက်ပါတော့လေ။ဆယ်နှစ်လောက်ကြာမှတငယ်ချင်းရဲ့သတင်းတွေပြန်ကြားရတာကတော့အတော်လေးအဆင်မပြေဖြစ်နေပြီးငွေလဲလိုက်ချင်းကားနေရတယ်လို့သိရပါတော့လေ။ဖြစ်ပုံကတော့တုံရင်ဆွဲရင်နိုင်ငံသားခီးတွေထွက်ရင်းနဲ့ငွေကုံသွားတာနဲ့လုံချင်းအိမ်ကြီးကိုရောင်းပြီးအိမ်သေးလေးပြောင်းနေထက်ကုံတော့အိမ်သေးလေးကိုရောင်းကွန်ဒိုအခန်းမှာနေနောက်ဆုံးကွန်ဒိုကိုပါရောင်းချလိုက်ပြီးညီညီတဲ့တိုက်ခန်းလေးတစ်ခန်းပြောင်းဝယ်လိုက်ရပါလေတဲ့တဖြည်းဖြည်းဝေ့လျော့လာပေမဲ့အတုံးစိတ်ကိုမလျှော့နိုင်တဲ့အခါအခုနေထိုင်စေညီညီတဲ့လေးကိုပါရောင်းဖို့အပ်ထားပြီလို့ဆိုတာပါပဲဘယ်လိုဆောင်ရွက်မလဲအထက်ကပြောခဲ့သလိုငွေဆိုတာဘာကိုမဆိုရရှိစေနိုင်တဲ့ tools တစ်ခုဖြစ်ပါလေဒီအတွက်ပျော်ရွှင်စရာတွေတုံးစရာတွေအတွက်လည်းရရှိစေသလိုကိုယ့်စီကိုငွေပြန်ဝင်စေမဲ့ဝင်ငွေစည်းကြောင်းတွေရရှိလာအောင်လည်းဒီကရိယာကိုအသုံးပြုလို့ရနိုင်အသုံးပြုသင့်ပါသေးတယ်။ဆိုတော့တကယ်လို့များဘဝမှာရုတ်တရက်ငွေပမာဏတစ်ခုခုကိုတလုံးနဲ့ရလိုက်မယ်ဆိုရင်သုံးဆွဲဖို့လိုချင်တာတွေရယူလိုက်ဖို့ထက်ကိုယ့်ကိုငွေပြန်ပေးနိုင်မဲ့ဝင်ငွေစည်းကြောင်းတွေရရှိလာအောင်လည်းဦးစားပေးဆောင်ရွက်ဖို့လိုပြန်ပါလေ။ချမ်းသာတယ်ဆိုတာကိုတိုင်းတာနေတစ်ခုရှိပါလေ။ဒါကတော့ဒီနေ့ကနေစပြီးပုံမှန်သုံးစိတ်ကိုလုံးဝမလျှော့ပဲဘာအလုံးမှကိုယ်တိုင်မလုပ်တော့ဘူးဆိုရင်အချိန်ဘလောက်ကြာကြာပုံမှန်တိုင်းရက်တည်နေနိုင်မလဲဆိုရဲချိန်ကာလနဲ့တိုင်းတာတာဖြစ်ပါလေဥပမာလူတစ်ယောက်ကတလားကို35သိန်းရှိပြီးဘန်မာစုငွေ350ရှိတယ်ဆိုရင်သူလုံးမလုပ်ပဲနေမယ်ဆိုရင်10လားတိတိနေထိုင်နိုင်မှာဖြစ်ပါလေတနည်းအားဖြင့်တော့ဒီလူဟာ10လားစာချမ်းသာကြွယ်ဝတဲ့သဘောပါဒါကမှအဲ့ဒီလူမှာတလားကို5သိန်းအငှားကဝင်နေတဲ့အိမ်တစ်လုံးရှိမယ်ဆိုပါစို့ဒါဆိုရင် तू ကဘာလို့မှမလုပ်ဘူးဆိုရင်တော့ဒီအိမ်ရှိနေတွေ့ငားရန်ကဝင်ငွေစည်းကြောင်းရနေတွေ့တတ်တတ်တာလုံးအတုံးဆွဲမပြတ်နေထိုင်နေနိုင်မှာဖြစ်ပါလေ။ချမ်းသာတယ်ဆိုတာကိုယ့်စီကိုဝင်ငွေလမ်းကြောင်းအကြီးသေးမျိုးစုံတွေစီးဝင်နေပြီးကိုယ်သုံးလိုက်တဲ့ပမာဏထက်ပိုများတဲ့ပမာဏပြန်လဲပြီးတော့စီးဝင်နေတာမျိုးကိုဆိုလိုတာဖြစ်ပါလေ။ဒီတော့ငွေပမာဏများများဘလောက်ရှိတယ်ဆိုတာထက်ငွေဝင်စည်းကြောင်းဘဏ္ဍာခုပမာဏဘလောက်ရှိတယ်ဆိုတာကပို့ပြီးတော့ရေးကြည့်လာပါလေ။
ဒီအတွက်မိတ်ဆွေရဲ့ဘဝမှာလည်းကံကောင်းကြောင်းတဲ့ပြီးတော့ငွေပမာဏတစ်လုံးတစ်ခဲတစ်ခုခုဝင်လာခဲ့ပြီဆိုရင်အတုံးဆွဲတွေထက်ဝင်ငွေစည်းကြောင်းတွေကိုအရင်ဆုံးတိဆောက်ကာတဘွားစာအာမခံချက်တစ်ခုရရှိအောင်ပထမဆုံးလှုပ်ဆောင်သင့်ပါကြောင်းအကြံပြုလိုက်ရပါတယ်ခင်ဗျာ။လုံလောက်တဲ့အသိပညာဟာပြင်းထန်တဲ့ခက်ခဲတွေကိုလွယ်ကူစွာကျော်ဖြတ်စေနိုင်ပါတယ်။